မင်္ဂလာပါဗျာပရလောကဇလန်းတွေကိုတင်ဆက်ပေးရမယ့်အချိန်ရောက်ရှိလိုလာပြန်ပါပြီဒီကနေ့တင်ဆက်ပေးမယ့်ဇလန်းလေးကတော့စာရေးဆရာတာတရီးတဲ့အင်ဂျီတစီဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်အင်ဂျီတစီကျုပ်တို့အညာမှာတော့အင်းမရှိဘူးပေါ့ဗျာအေးမန္တလေးမှာတော့တက်သေးင်းတို့တောင်သမိုင်းင်းတို့ရှိတာပေါ့ဗျာတာတီအောက်ပြည်ကအင်းနေရှိတဲ့ဒေသကိုသွားတော့ငါပေါ့ကျုပ်ကကိုစီဖွားနဲ့လိုက်သွားတာဗျလီလီစီဖွားအကြောင်းကိုကျုပ်ရီးခဲ့တဲ့ပင်လယ်ဆုံးဝတ္ထုမှာဖတ်ကြည့်သိမှာပါလီလီစီဖွားကအောက်ပြည်ကငပြင်းငချောက်တွေယူပြီးကျုပ်တို့ဘက်ကအညာရော်တွေမှရောင်းလာလိဗျာငပြင်းဝငချောက်ဘိုးတွေကိုအောက်ပြည်ဆင်းတော်မှလိုက်သိနေတာဗျဒီလိုလေလူတိုင်းကဝယ်ကြတာပေါ့ကျုပ်ကလည်းလက်ငင်းပေးကြတာပါလီလီစီဖွားငပြင်းငချောက်ဝယ်သွားတော့ကျုပ်လိုက်သွားတာဗျရွာနာမည်ကအင်းရွာကြီးတဲ့ရွာလေးမှာတော့လေလုတဲ့သူတွေကများပါတယ်ဒါပေမဲ့အင်းကြီးတွေ9အင်း6အင်းရှိတယ်ပြက်ကြီးအင်းကလဘူးအင်းရိုးကြီးအင်းရေပြန်အင်းစောင်းတလိုင်းကောင်းပြက်အင်းနဲ့ပြုအင်းတင်းစီမှာအင်းကြီးတယောက်စီရှိတာပေါ့ဒီအင်းတွေကိုနှစ်တိုင်းအစိုးရစီမှာလေလံဆွဲယူကြရတာလေလံအောင်မှအင်းလုခွင့်ရကြတာလीဗျာဒီနေ့ဒီမှာတော့အင်းကြီးဆိုတာလူချမ်းသာတွေကြီးပဲဗျအင်းကြီးသားအင်းကြီးသမီးဆိုလို့ရှိရင်မျက်နှာပွင့်လိုက်ကြတာလွန်ရောဗျဒါပေမဲ့တောင်သူလေလို့ဝါခုတ်တဲ့သူတွေကတော့သူတို့ကိုရှောင်ကြတယ်ဗျအခုသူကြောက်ကြလို့ပေါ့ဗျသူတို့ပြောတဲ့အင်းကြီးဇလန်းကြီးကလည်းများသားဖះမမြင်တော့လို့အင်းထိုင်ကိုရွှေချပြီးရှစ်ကိုတဲ့အင်းကြီးတို့ဘာလို့ပေါ့ဗျတကယ်ဟုတ်မဟုတ်တော့ကျုပ်လည်းမသိဘူးဗျအင်းရွာကြီးကိုရောက်တော့လေလေးစိတ်ဘွားကသူ့မိတ်ဆွေတယောက်ညီမတေးတယ်ဗျသူတို့ကတော့လေသမားတွေပါယောက်ျားကကိုဘမောင်နဲ့မိန်းမကမတ်တောင်နဲ့လှုပ်သဘောကောင်းတဲ့လင်မယားပါဗျာသားသမီးတွေလည်းမရှိကြဘူးလူတွေမောင်တွေကိုပဲသားသမီးလို့သဘောထားပြီးရွေးမွေးနေကြတာကိုဘမောင်ဆိုတာကရဲရှိရှိကြီးနှကမ်းမွေးကိုကိုကြီးနဲ့သူ့မိမမတော်ကအသားခက်လက်လက်ရုပ်ကလည်းရွှေချမ်းရည်ရွယ်ပဲဗျဒီကြားကတော့အင်းကောင်းရကောင်းနဲ့လေပိုင်ချောင်းပိုင်ဆိုပဲဗျလူလေးစိတ်ဘွားကအင်းကြီးတဲ့အိမ်မှာမချောက်တင်ငပိကြီးဝယ်တာပေါ့ဗျာကိုမမောင်ကပဲဥဆောင်ပြီးလိုက်ပို့တာဗျကျုပ်လေးတကားကောင်းပေါ့ဗျာအင်းရည်ပင်ကြီးကိုကြည့်ပြီးမြင်ရတဲ့နေ့တွင်ကျုပ်ပြောနေတာဗျို့တကူပြောရအောင်မေးကိုမမောင်ကလူလေးစိတ်ဘွားကိုနာမည်ရင်းမဲခေါ်တာဗျလူလေးစိတ်ဘွားရဲ့နာမည်ရင်းကကိုတောင်းလေဗျာဟေ့ကောင်ကတော့ငါတို့ဒီနေ့ဇောင်းလိုင်းမှာသွားဝင်မယ်ဇောင်းလိုင်းကြီးကဥဆန်ကိုရဲกว่าမာနဲ့တတော်ရင်းနေတယ်သူ့မိသားစုစားဖို့ရောသူ့လူသမားတွေစားဖို့ပါဒီနေ့စားငါးစီမှာစံပိုစားအပ်ထားတာကွာတလားတစ်ခါတော့ဘောက်သူနေမျိုးဟာဆန်သက်တယ်မှာစံပိုစားကြည့်ရတယ်ဟေးဟုတ်လားအင်းကြီးနဲ့မင်းတွေကလူခင်းနေဆိုတော့ကောင်းလာဘောกว่าပါမောင်ရပြောကြမယ်လीကျုပ်ကခမည်းနားလေအောင်ပြောချင်တာတခုရှိတယ်စံပိုစားဆိုတော့အောက်ပြည်အောက်ရာရဲ့ဓလေ့တစ်ခုပေါ့ဗျာဒီလိုစံပိုစားကြည့်တဲ့သူဆိုလို့ရှိရင်ခမည်းမှာပေါ့တူဖြစ်ဖြစ်တာမန်ဖြစ်ဖြစ်ရှိရတယ်။ဘာတွေကခမည်းနဲ့ရင်းနှီးတဲ့လူတွေကခမည်းစီမှာဝမ်းစာအတွက်စံပိုစားအပ်ထားကြတာ။သူတို့မိသားစုဆန်လို့ပြီးဆိုရင်ခမည်းကစံပိုစားအပ်ထားတဲ့လူတွေရဲ့အိမ်စိတ်မှာလေကြီးကပ်ပြီးစပိုင်းတွေထမ်းတင်ရတယ်။အဲ့ဒီလိုတအိမ်ပြီးတအိမ်လိုက်ပြီးစပိုင်းတွေတင်ပြီးတွားချိတ်ခွဲပေးရတယ်။ကြည့်ခွဲပြီးပြီဆိုရင်ဆံကိုတော့ပြန်အပ်ပေးရတယ်။စပားဆယ်ရင်းကိုဆံလေးချင်းပြန်အပ်ကြတယ်။ပိုးရိပ်ဆံနဲ့စကွဲတွေတော့ခမရောင်းစားလို့ရတယ်။အဲဒါကြောင့်ဆံပိုစားလို့ခေါ်တာလေဗျာ။ကျုပ်ရဲ့ကိုဘမောင်ရဲ့လေးလေးစိတ်ပွားရယ်။ဇောင်းလိုင်းကိုရောက်တော့အင်းတကြီးဦးဆံကခင်မင်မင်နဲ့ကြိုဆိုတယ်ဗျာ။ကိုဘမောင်တွေကတော်တော်ခင်တယ်လို့ပဲ။အင်းကြီးကအသက်သိပ်မကြီးသေးဘူး။ကျုပ်စိတ်ချင်တော့50ကျော်ရှိမယ်ထင်နေဗျ။ဟာကိုဘမောင်လားဗျ။ထိုင်ကြပါ။စပဲကုံမဲမဲကြီးရဲ့တစ်ဖက်တစ်ချက်မှာ
红灯亮起，龙抢到那边，人家几个把马抬了，走路都用我，这边灯亮马抬拿我边。人家，他只能等个毛刀嘛，他毛刀那把来等个毛扎地的，如果趁他红下吧，那边个桥里的围巾留的，那只能话人家自己来补了。哦，人家来家来我，西边的边，西边的。我比较说你两个朋友比较我跟我比较我应该比较这点也完了我超说你嘞我后面就快杀比我应该叫几日去送戏吧嘞谁要我杀杀我呀就是嘛我也留下了谁没名字也无我不好我把毛来把他拉出了这两天老就笑一把没你这是一把我我毕竟个超里边嘞谁你家谁手家呢让我也是看表家的我呀然后说呢你这是一把都嘛巴拉人过的公路呢，未来要不，人家有三块钱个平个桥底股，你利息包多少都我加多少包面嘞？人家老他妈的个亚洲今年钱拿包边，亚洲说了，这大毛那妹妹一年钱滚几几五表拿边，当到龙台边钱来拿包，你说人嘞，阿伟大哩，谁伟大哩？今年你边，就个个平个桥底钱弄新年的边。恩吉恩吉，我超怕平面的路边，在东西老细的路条，那龙标没上标呢。恩吉也带看恩吉的哦，那皮一拉稳拉拉边，我问他嘛，把海鱼嘛我没查过，那龙龙鱼呢皮拉来不没？就住对方的，来几家拉包边？还讲个月，新鲜标准，我超怕不露皮大路。每位说的路个，那龙鱼标皮，那两家呢标拉标。就业我超业，三秒落你过业，一秒八个我不落班嘛，白说差你的阿边，我说话离过白干杯你的，那刚那几个呢，我们里边对吧比了，啊，但那今年差我比，离我话呢，一天不加多少阿边，就如嘞，两米虽然是白里比差，我超过一天三十米，离我过水电家的阿边，离我要回来个，本身这个阿没有离多少比，三个骗你的阿子几耶，古巴马肉，人家乌山国啊，泰尼亚干的吃钱，我们那边炒肉来比，我那嘛对对嘛晒他来的鸡，格拉么鸡品鸡要嘛阿边，人家啊西干的比出多嘞，那边的矮矮瘦的卤蛋，那个来的，哎那个古巴王比来多嘞，就那李李西婆嘞，比来家阿拉伯边，就住那嘛，亚洲千里的路都蛮牛嘞，巴拉家嘞，格拉么鸡品要多，白水的来几窝嘛。三三年年的六月八嘛，六年要谈米几年价的，你讲什么？我超漏的了。人家那边有新兵，我超出来六公斤，就住来黄金的价格目标。没说话嘛，好地方，我超话他妈没许多人哈。你把我话，提供白几个，不路边路边吃你的肉，就住来没地五级啊。刚才去聊银行的，啊，咱那今年二倍，业务我们那边加多少阿边？你讲个月，你这个查到有人，俺们得熬。俺的姐妹呢，我找老五比我差哩。俺的姐夫呢，白块几家来着？俺们那矿那里头啊，俺姐爹那马边，估计在六六幺了不？不离地爷的白心没有？哈，俺姐的谁？地摊啊，俺的姐五三块钱摊边。哈，哈，地摊里头就六万几的家来六爷。俺我嘞当地保镖，俺我们所人嘞，俺我家外嘞，我超白骨快记着，白天嘛，屋里待的呀，爸妈没洗着屋边，大家我超爷白个，别抢你家屋，俺几个人忙就比考验呢，比如我苏杭的铁油边，我超老爷白嘛天天洗来的，闹着俺几个闹白个。他跑多了嘛，今天的肚皮，我超冷乎，就来家里。他跑多说了个，他跑半年级跑的那下里边，他跑半年说了，我比嘛，偏向你姐姐的比我边。他那话里边，我超说些讲里个，虽没心又没事，他讲绝了边，我本来不干的，就因我要拉比，啊溜溜里的啊，嗯，因为这个，我超说谁没讲皮皮表达边。就比地图偏没有，那看嘛没迷糊着。路条高安的，但那今年二百，地多嘞。
သေတော့ဘိုက်ထဲမှာဦးရီအသေးလေးနှလုံးနေဘာဆိုဘာမှမရှိတော့ဘူးဖြစ်သွားတယ်။မထောက်ကူတကြိုပြီးတော့အင်းကြီးကသူ့လူသမားတွေအားလုံးကိုဆူလိုက်တယ်။လူသမားတွေနေတဲ့တဲကြီးကအကြီးကြီးပြ။ခြေထန်ရှည်ဆောက်ထားတာဒါမှမိုးရင်ဘက်ရေဝင်ရင်ရေလွတ်မှာပေါ့ဗျာ။လူသမားတွေအားလုံးဆုံးတော့အင်းကြီးကသူ့လူတွေကိုမေးတယ်။မင်းတို့ကအမှန်တမ်းပြောကြစမ်းကွာ။ညကငါတို့ဘာလုပ်တော့အင်းကြီးမိသားကိုဘယ်သူမှမပြေကြဘူး။ဒီအချိန်မှာပဲအာဘာဖြစ်တာတော့အောင်မလေးငလေးလှုပ်တာများလား။ခြေတန်ခြေတဲကြီးကတို့တော့ခေါင်းရမ်းနေတာပြို့လူသမားတွေဆိုတာလန့်ပြီးဩတာပြုတ်ချုပ်ကိုညံရောဟိောင်နေငငပြောမပြောရင်မင်းတို့တဲပြူချလိမ့်မယ်အင်းကြီးကဒေါသနဲ့ဩပြောတယ်ဗျမထော်ညကအင်းကြီးတင်ထားတဲ့လမှုရောကချက်ချွန်တဲ့ရက်ပလင်းကိုတောက်ပြလိုက်တယ်ဗျကျုပ်သားတာကျုပ်ကိုထိုးမယ်ကြည့်မယ်လို့မပြောတော့ပဲကြည့်နေလိုက်ရတာဗျချက်ကောင်းလုံးကျော်ကြီးလည်းကုန်းရောရက်ပလင်းလည်းကုန်းတော့ပဲဗျကွာငါတို့ကငါအင်းကြီးတစ်စီတင်ထားတဲ့ချက်ကောင်ရွှေကြီးကိုအကုန်စားပြစ်ပြီးတော့အရက်တပလင်းလုံးကိုအောင်တော့ပြတယ်ဟုတ်လားဖြစ်မှဖြစ်ရလေကွာလူရှိမှာပဲခြေတန်ရှိအင်းကြီးကတော်တော်ခါနေတော့တာပဲပြို့နေခင်းကြောင်တော်ကြီးမှာဒီလိုမျိုးဖြစ်တာကျုပ်မကြုံဘူးသိပါဘူးဗျာတစီကြီးကျုပ်တောင်းပန်ပါတယ်ကျုပ်လူတွေကတစီကြီးကိုချော်ကားသလိုဖြစ်သွားတဲ့အတွက်တောင်းပန်ပါတယ်ဗျာဒီနေ့ညနေနရိုင်းသိဉ္ဉ်ကြလို့ရှိရင်ကျက်နှကောင်ကြော်ပြီးအရက်ပလင်းနဲ့နှစ်ဆတင်မြောက်ပါမယ်ရှင်းနေပါဗျာရှင်းနေပါအင်းစီကြီးခမညာဟောရင်သွားပြီပြို့တင်းရင်ယူကိုင်ပြီးမလုတော်ဘူးဗျကျုပ်တို့လေအင်းစီနဲ့အတူတူပဲသူ့ရဲ့တိုက်ခိုက်ရည်ကိုပြန်လာခဲ့ကြတယ်အင်းရောက်တာနဲ့သူ့လူတွေကိုကြက်ကြီးကြီးနှကောင်ဝယ်ပြီးကြော်ခိုင်းနေဗျအရေးကလည်းကောင်းကောင်းနှစ်ပလင်းဝယ်ခိုင်းနေဗျကျုပ်ဒီအင်းကိုမရခင်ကလေးကဒီတစီဒီဆောင်တလားမှာရှိနေတာဗျကျုပ်ကိုအိမ်မက်ပေးတယ်သူ့ကိုတလားတခါအရင်နဲ့ကြက်ကြော်ကြွေးပါတဲ့သူဒီရင်ကြီးကိုဆောက်ရှောက်ပါမယ်လေဗျကျုပ်ဖြစ်ဒီတုန်းကအိမ်မက်မှုလို့သာပေါ့ကြောက်လိုက်တာကြောက်လိုက်တာကိုဘာမောင်ရအိမ်မက်ထဲမှာမြင်ရတဲ့အင်းစီကြီးဆိုတော့အကောင်ကြီးကလဲရကြီးမဟုတ်ဘူးဗျအဲ့ဒါနဲ့ကြီးကမဲနဲ့တည်နေရတာပေါ့ဒါပေါ့ဗျကျုပ်ကသူ့ကိုစေတန်းနဲ့ကြွေးတာပါဗျဦးချင်းဒီတလားမှာကိုမပြတ်သေးဘူးကျုပ်တို့ကိုလည်းဆောင်းလျှောက်ပါတယ်ကျုပ်တို့မှသူဆောင်းလျှောက်ပြီးလို့စီးပွားဆိုတာတက်လာလိုက်တာမပြောပါနဲ့ဗျာဒါနဲ့လေပါဦးတကြီးရဲ့တည်သွားတဲ့ကိုတို့ကဥရီသေးတယ်မရှိတော့တာဘာဖြစ်လို့ရောဗျာကျုပ်ကအင်းကြီးကိုမိလိုက်တာဗျာဒီတော့ကိုပေါမောင်ကမျက်နှာပြက်သွားပြီးအတင်းပြပြတလဲဝင်ပြောနေဗျာဒါကဟောဒီငပိကုံတင်မောင်တောင်းနဲ့ပါလာတဲ့မောင်တာတွေပါအင်းကြီးမောင်တာတွေကဆရာသမားတွေနဲ့မကြမကြလိုက်ဘူးတော့ဒီကိစ္စတွေမှာဘူးတရာရှိနေလို့ရှိတဲ့သူပါပြီးတော့သူကဒါမျိုးတွေကိုတော်တော်စိတ်ဝင်စားတာဗျအကြီးကအင်းကြီးကကျုပ်ကိုတည်တည်ကြာကြည့်ပြီးပြောတာဗျ။ဩဒီလိုကွယ်မောင်တာတည်းရဲ့အင်းကြီးတစီကတော်တော်ကျန်းတဲ့နာဘာဝကောင်ကြီးကသူ့ကိုတင်းမြောက်ပြီးကြွေးထားတဲ့အစားတောက်တွေကိုယူပြီးစားပြလိုက်တော့မတော်ရဲ့ဥရီသေးတဲ့နှလုံးတွေကိုဆွဲနှုတ်ပြီးစားပြလိုက်တာကွယ်မောင်တာတည်းရဲ့ဗျာဥရီသေးတဲ့နှလုံးတွေကိုစင်းလို့စားလိုက်တယ်ဟုတ်လားအင်းဟုတ်တယ်မောင်တတီဒီလိုအင်းကြီးဒီမှာနေတဲ့အင်းကြီးတစီတွေကအလွန်ရိုင်းဆိုင်ကြတာကွယ်နင်းနေမှကိုမမခံကြဘူးမှားတာနဲ့အသေးသက်တာပဲဟာဒီလေးကြောက်စရာကောင်းပါလားကျုပ်ဖြစ်အင်းကြီးပြောတာနဲ့ကြားတာနဲ့တည်းရက်သေးဖျင်းဖျင်းထားမိရဲ့ဗျို့အဲ့ဒီနေ့ကကျုပ်အကြောင်းကိုလေးလေးစိတ်ပွားကထပ်ပြီးပြောလိုက်တော့အင်းကြီးဥဆန်ကကျုပ်ကိုပြောတယ်ဗျနေရာကြောက်လိုက်လေမောင်တတေဥလက်တီအကောင်ကြီးကိုကျူးမှုနေတာကြောက်တော့ကြောက်တာကွာမောင်တတေဒီနေ့ညနေကျုပ်နဲ့အဖော်လိုက်ခင်နေရင်တော့ကောင်းတာကွာလေလိစီပါကိုကိုပေါမောင်ကိုတိုက်တွန်းတာနဲ့ကျုပ်အဲ့ဒီနေ့ညနေမှာအင်းကြီးဥဆန်ကိုနဲ့အင်းကြီးရဲ့မြောက်ဘက်မှာရှိတဲ့လက်မှုတော်ကိုလိုက်ခဲ့တယ်မျိုးမြက်ကွင်းစီတော့ကွင်းခဲ့တာပေါ့ဗျာတကြွကြီးနဲ့ဖောက်တူလေးကလက်မှုတော်ကနေပြီးတော့လေဦးထိုးပြီးတော့ကတ်လိုက်တယ်ဖောက်တူခတ်တာကကိုရွေးဗျာလမှုတော်ကြီးရဲ့မှာသဘောကြီးတစ်ချက်နဲ့ထည့်ထားတဲ့ကြက်ကြုံနှစ်ကောင်အဲနှစ်ပလင်းနဲ့သမင်းပြူတွေကိုတင်းနေကြတဲ့သားကုန်းထဲမှာတင်းပြီးအင်းကြီးကအင်းကြီးတစီကိုပိတ်ဖိတ်ပြီးကြွေးကြအားဗျဒီရှိမှာပဲတစ်ကန်းချောက်တွေကိုတဖြောင်းဖြောင်းတော်ဟုနဲ့နင်းပြီးရေစက်သေးကိုဖျက်ချောက်လာတဲ့အင်းကြီးတစီကိုကြုံမြင်လိုက်ရတယ်ဟာကျုပ်တို့စီတရေတွေကိုမြင်နေကြကုန်တော့လန့်သွားမိရဲ့ဗျ
လဲလဲလုံးလုံးကောင်းကြီးမှမဟုတ်တာဗျာကျုပ်စီတင်တော့အရဲ့ကြီးကဆယ်ပေတော့ရှိမယ်တင်နေဟိုလုံးကစဘာပုတ်ကြီးလောက်ရှိတယ်တကူလုံးအမွှေးမွှေးကြီးတွေအုပ်နေတာဗျာပါဇက်ကြီးကပြေးပြီးတော့အဆွေတွေကမှဖွေးနေတာပဲဟာစားပြီဗျချက်ကောင်းလုံးကျော်ကြီးကိုကောက်ကင်ပြီးမောလိုက်တာတမော့ပဲဗျထမင်းတွေကိုလည်းလက်ခုပ်ကြီးနဲ့ကြုံပြီးတော့သူ့ပါဇက်တွေကိုထဲတော်တာဗျအင်းကြီးတစီစားတောင်းနေတာကျုပ်တယောက်ပဲမြင်တာဗျအင်းကြီးနဲ့လေခတ်နေတဲ့ကိုရွယ်ကဘယ်မြင်မတော့ဘူးဗျအကြီးသွားဆိုဗျာကျုပ်ကလှုံ့ဆော်ပြီးလေကိုကိုရွယ်ကခတ်ပြီးပြန်ခဲ့ကြတယ်မောင်တာတီဘယ်လိုတော့အင်းကြီးတစီလာရဲ့လားဟာအကြီးအားလာတာမှနေတဲ့ကောင်ကြီးမဟုတ်ဘူးဗျစားဟောစားရလားကွအိုးစားလိုက်တာမှကြီးအားချွတ်ချွတ်နေတော့နေရောဗျတောက်လိုက်တာလည်းကခနဲ့ကခနဲ့ပဲဖြစ်နေတာဗျဒီအချိန်မှာပဲအင်းကြီးဥဆန်ကိုရဲ့ရေတန်ကြီးကအင်းရေပြင်းကြီးတစ်ခုလုံးကိုဖုံးလွှမ်းသွားတာပေါ့ဗျာမင်္ဂလာပါခင်ဗျာရှမ်းမောင်တာတီရေးတဲ့အင်းကြီးတစီဆိုတဲ့တန်တွက်ဇလံလေးဒီမှာရင်ပြီးဆုံးပါပြီခင်ဗျာနားထောင်ကြသူအားလုံးရွှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်